ီးကျူယောဂသဲတွေမှာပေါ့နော်အာယုံကျော်ပစ္စည်းချင်းပြီးဘလောက်ရောက်ခိုင်တော့တွေးနိုင်လဲဆို16ရောက်ခိုင်တော့မှာ66ရောက်ခိုင်တော့ဒီတွေးနိုင်တယ်အဲဆိုကျွန်တော်တို့အာယုံကျော်ထိခိုင်နေပြီလားဆေးရဆိုရင်ဘလို့လို့သိနိုင်မလဲအဲဆိုလူနာလီဒီစီးကျူဝေဒနာတဲ့အများစုခံစားနေရတဲ့ဟာလေးတွေပြောမယ်ဆိုရင်ဒီခြေချောင်းလေးတွေမှာခြေဖျားထိတ်လေးတွေမှာထုံမယ်ကျင်းမယ်ဆိုပြီးတော့ခံစားရတယ်အဲ့တော့ကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့ကဘာကိုတွေ့ရလဲဆိုရင်တော့ဒီသူ့ရဲ့ဒီထုတ်တဲ့ကျင့်တဲ့နေရာလေးတွေကြည့်လိုက်မယ်ဆိုရင်လက်မဆိုရင်ဒီလက်ကောင်းဝေါ်ပေါ့နော်လက်ကောင်းဝေါ်အောက်ပိုင်းခြေထောက်မှာဆိုရင်ဒူးအောက်ပိုင်းလေးတွေမှာထုတ်တာကျင့်တာလေးကိုတွေ့ရမယ်နောက်တစ်ခုကကျတော့ဆရာကြီးမိသားနေထိုးသူတို့ပူနေတာပဲဆိုပြီးတော့ပြောတယ်အဲ့တော့သူတို့လေကျတော့ဘာဖြစ်လဲဆိုတော့ကျွန်တော်တို့စီလာပြတဲ့အခါကျလို့ရှိရင်လူနာလေးပြောနေကြစကားတစ်ခုရှိတယ်ဆရာကြီးညကြလို့ရှိရင်အိတ်နေလို့ရှိရင်ကျင်ပြီးတော့လက်လန့်ပြီးနိုးလာတယ်။တညလုံးအိတ်လို့မရဘူး။နော်ဘေးနားမှာရှိတဲ့လူကိုနှိတ်ခိုင်းနေရတယ်။မနှိတ်လို့ရှိရင်အိတ်လို့မပြောပါဘူးဆရာဆိုပြီးတော့သူတို့တွေကတာပြောလေးရှိပါတယ်။ဒီပြိုင်ထဲမှာပဲခြေထောက်လေးတွေကိုကြည့်လိုက်ရင်ဆရာကြီးကျွန်တော်ခြေကပူပူကြီးဖြစ်နေတယ်။တချို့ကြတော့လည်းဆရာကြီးကျွန်တော်ခြေဖျားလေးတွေအေးနေတယ်ဆရာ။အဲ့လိုမျိုးလေးကိုလည်းနော်အဲ့လိုမျိုးလေးခံစားရနိုင်တယ်။ဒီတဲ့ပူပြီးဆိုးဝါးသွားတဲ့ဆိုရင်တော့ဒီအာယုံကြောလေးတွေထိခိုက်မှုနဲ့အတူနော်အယိုးအဆင်းမြင့်လေးတွေထိခိုက်ပြီးတော့ခြေထောက်လေးတွေကပုံပြင်းလာတာကိုတွေးနိုင်ပါတယ်။ဒါပေမဲ့ကျွန်တော်ဒီနေရာမှာတခုပြောချင်တာကကြတော့တချို့လူနာတွေကအာယုံကြောတော့ထိခိုက်နေတယ်။လက္ခဏာမပြဘူး။လက္ခဏာမပြတဲ့အတွေ့အကြုံမလို့နော်အာယုံကြောနော်ရှိမရှိကိုကျွန်တော်တို့ကစတန်းစစ်ဆေးဖို့လိုအပ်ပါတယ်။အဲ့လိုဆိုရင်ကျွန်တော်ဒီနေရာမှာလူနာလေးနဲ့ဥပမာထားပြီးပြောပြသွားမှာဖြစ်ပါတယ်။နော်အခုပြောမယ့်လူနာကကျတော့လူနာအမတ်စင်လေးပေါ့နော်။သူကအမျိုးသမီးလူနာအသက်က45နှစ်တိတ်မကြီးသေးဘူးပေါ့နော်။အသေးအရွယ်အားဖြင့်ကြည့်မယ်။သူကကျတော့ကျွန်တော်စီကိုဘာဖြစ်လို့လာပြလဲဆို။ဆရာကြီးလည်းညကြလို့ရှိရတယ်။မိသားနေထိုးသူတို့ပူနေတယ်။ညဆိုလည်းသူ့သမီးလေးကိုလည်းအဲ့ဒီပူနေတဲ့နေရောင်နှိတ်ခိုင်းရတယ်။နှိတ်ခိုင်းနေရတာလားတလားလောက်ရှိပြီဆရာကြီးတဲ့။သူကဆက်ဆာချင်းပေါ့နော်။ကောင်းသွားမယ်လို့ထင်လို့စေခံမပြဘူးပေါ့။အခုကျတော့တလားလောက်လည်းရှိပြီသူညအိတ်မပြောတာလည်းများနေပြီဆိုတော့ကျွန်တော်တို့စီကိုလာပြတယ်လာပြတော့ကျွန်တော်တို့ကเนาะဒီလိုမျိုးခြေထောက်ကိုเนาะပူတယ်ကျင့်တယ်ဆိုပြီးလာလို့ရှိရင်အာယုံကြောတော့ထိနေပြီပေါ့ကျွန်တော်အဲဆိုအာယုံကြောထိနေပြီဆိုတော့အာယုံကြောထိခိုက်ရတဲ့အကြောင်းရင်းတွေတော့အများကြီးရှိတယ်ပေါ့เนาะစီးချိုယောဂအကြောင်းဖြစ်နိုင်တယ်နောက်တစ်ခုကကျတော့တချို့တော့เนาะဆေးတွေတောင့်နေတဲ့အတွေ့အကြောင်းမလို့ဖြစ်နိုင်တယ်เนาะတချို့တော့အာယုံကြောဆိုင်ရာယောဂလေးကြောင်းလည်းဖြစ်နိုင်တယ်အမျိုးသားလေးမှဆိုရင်တော့အကျဲတောင့်လို့လည်းအာယုံကြောထိခိုက်နိုင်တယ်အဲ့ဒါနဲ့ကျွန်တော်တို့ကဒီလူနာကိုမေးကြည့်လိုက်တာပေါ့နော်စီးချိုယောဂရှိတာလို့မေးလိုက်တဲ့အခါကျတော့ तू ကစီးချိုယောဂမရှိဘူးလေတခါမှလည်းမစစ်စေးဘူးလို့ तू ကပြောတယ်အဲ့ဒါနဲ့ကျွန်တော်ကသူ့ကိုကြည့်လိုက်တဲ့အခါကျတော့ဘာသာတွေ့လဲဆိုတော့သူ့ကိုပုံစံလေးကြည့်လိုက်တဲ့အခါလူကနည်းနည်းလေးဝနေတယ်ခန္ဓာကိုယ်အလေးချိန်ညောခဲကိုကြည့်လိုက်လို့ရှိရင်ပုံမှန်လူတွေမှာ25ပဲရှိရမယ်အစား तू က31ပေါ့နော် 31 ဆိုတော့ तू ကဝနေတယ်ဒီပြိုင်ထဲမှာပဲကျွန်တော်မေးခွန်းလေးတွေဆင့်မေးလိုက်တဲ့အခါကျတော့မိသားစုမျိုးရိုးရာဆိုရင်မေးကြည့်လိုက်တော့သူ့ရဲ့အဖေရောအမေရောမှာစီးချိုရှိတယ်လို့ပြောတယ်အဲ့တော့နေသူမှကြည်လိုက်လို့ရှိရလူကလည်းဝါတယ်မျိုးရိုးမှလည်းစီးချိုရှိနေပြီဆိုကြတဲ့ကအသက်ကလည်း40ကနေရှိပြီဆိုရင်သူသည်စီးချိုကိုစစ်ဆေးဖို့လိုအပ်တယ်ဆိုပြီးတော့ကျွန်တော်တို့ကခေါင်းထဲကိုထိတ်ဆုပ်ဝင်လာတာပေါ့အဲ့နေကျွန်တော်သူ့ကိုစီးချိုစစ်ဆေးလိုက်တယ်စီးချိုစစ်ဆေးလိုက်တဲ့အခါကျစီးချိုက198 198ဆိုတော့200ကျော်နေပြီဆိုကြတဲ့ကစီးချိုဖြစ်နေပြီပြီးတော့ကျွန်တော်တို့သုံးလပြန်များစီးချိုထိတ်အားလို့ခေါ်တဲ့HbA1c ကိုစေကြည့်လိုက်တဲ့အခါကျတော့600ခိုင်တော့ဆိုတော့သူသည်စီးချိုရှိတာသိချနေပြီပေါ့တနည်းအားဖြင့်ပြောမယ်ဆိုသူသည်စီးချိုယောဂါကြောင့်မလို့အာယုံကြောဆိုင်ရာလက္ခဏာတွေနဲ့လာတယ်ဒါကြောင့်မလို့ကျွန်တော်အစပိုင်းမှာပြောပြသွားတာเนาะပြည်သူလူထုမဲ့မိမလားတော့မသိဘူးတချို့တော့စီးချိုဝေဒနာတဲ့တွေကတဲ့၄ယောက်မှ၁ယောက်ဒီစီးချိုရှိလို့ဆိုပြီးလာတာမဟုတ်ဘူးစီးချိုရဲ့နောက်ဆက်တွဲလက္ခဏာတွေနဲ့လာတယ်လာတဲ့အချိန်ကျမှစီးချိုကိုသိနေတာကိုတွေ့ရတယ်အဲ့တော့ဘာကြောင့်မလို့လဲဆိုတော့ကျွန်တော်တို့အကျိုးစီးချိုဘဝမှာကလေးကတချို့သောစစ်ပွားယောဂါလေးပြီးစားနေတယ်ဆိုတာကိုတတိပြုမိစေချင်ပါတယ်။ CFM Caring for Wellbeing